Italo. Hele maite. Italo cappuccino. အခုတော့ဒွေရိုးရအိုးလုပ်ငန်းဟာတပူပေါ်နှစ်ပူဆင့်နေပါပြီ။မူလကလေးကအိုးလုပ်ငန်းကအချိန်ကြီးသိပ်ကောင်းလာတာမဟုတ်ပါဘူး။လူတွေကလောက်ပြနေနေကြတော့ဒီခုမှလောက်ရလောက်နေလာတာပြည်။ရက်ကွက်မီးလောင်သွားမှုမြေအိုးအစားထိုးပလတ်စတစ်အသုံးဆောင်ပစ္စည်းများဝင်ရောက်လာမှုတို့ကြောင့်အရင်ကလေးကအိုးလုပ်ငန်းကသိပ်ကောင်းလာတယ်မဟုတ်ပါဘူး။ဒွေမြို့ပေါ်အိုးလုပ်ရက်ကွက်ဆိုတာအရင်ကမြေအိုးတွေမြေနဲ့ပတ်သက်တဲ့အသုံးဆောင်ပစ္စည်းတွေအဓိကထားထွက်တဲ့ရက်ကွက်ပါချိန်နေရလောက်ပြီလွယ်ရလဲလိုအနေလောက်ကနေစားရလူတွေငုံရလားအဲ့လိုခက်ခဲလို့ရှိရနော်ပြီးခဲ့တဲ့နှစ်နှစ်အတွင်းမှာကိုအိုးလုပ်တဲ့အိမ်ထွက်ဝက်ကြော်လောက်ကျဆင်းလာပါတယ်အခုတော့ကိုဗစ်ကပ်ဘေးကထပ်ဆင့်အပူပေးလိုက်ပြန်ပါပြီရွှေဝက်ရွှေဘလည်းမှန်ရလို့ဘေးကဘေးတွေစီးမိပါရယ်ဆိုရပုံမှန်ဆိုရင်အိုးအများဆုံးရောက်ရတဲ့အချိန်ကမဟာတကြံနဲ့တည်င်းကျွတ်တပိတ်မျောပွဲကာလပါဒါပေမဲ့ဒီနှစ်မှာကိုဗစ်ကပ်ဘေးကြောင့်တပိတ်မျောပွဲကျင်းပဖို့မရေမယာဖြစ်နေတာကြံတဲ့ပွဲတော်တွေလည်းရပ်နားထားရတာကြောင့်အိုးမာတဲ့သူမရှိတဲ့လောက်ကြသွားပါတယ်။အဲ့နယ်တော့ကိုပွဲကြော်ပြည်စည်းရချိုခါများပဲ။ကိုပွဲမေရဆိုးကဘေးအားရဲ့နေရတဲ့ကိုပုံနဲ့နဲ့လုတ်ပြီးရော။ပေါက်ခွက်လုံးနေမှာပေါက်ခွက်နဲ့ထော်တော့လုတ်ပြီးမယ်နော်။ကိုကတော့ကိုပွဲကြော်ညို့ရှော့ခါလိုက်များပဲ။တဝဲအိုးလုပ်ငန်းကရေအိုး၊မုတ်လင်မြအိုး၊ညောင်ရီချံအိုး၊ပေါင်အိုး၊နတ်အိုး၊တကြံအိုး၊တပိတ်အိုး၊စီမီးခွက်၊ပတ်စံစုဘူးနဲ့ကလေးကစားစရာအိုးပုတ်တွေကိုပါထုတ်လုပ်ရောင်းချကြပါတယ်။ကိုဗစ်ကာလမှာနိုင်ငံတော်ကချင်းငွေတွေထောက်ပံ့ကြေးတွေချထားပေးနေပါတယ်။အိုးလုပ်ငန်းတွေလည်းမဆိုစလောက်ချင်းငွေလေးတွေရကြပါတယ်။ဒါပေမဲ့လုပ်ငန်းပြန်လည်မပတ်နိုင်ဘဲဘလို့မှဆက်ရက်တည်မနိုင်ပါဘူး။အချို့သူတွေကအိုးလုပ်ငန်းအပြင်အခြားသောအလုပ်တွေကိုပြောင်းလဲလုပ်ကင်ဖို့ပြင်ဆင်နေကြပါပြီ။ဖျားပန်းရောက်တဲ့အလုပ်ကိုပြောင်းလုပ်ကြသူတွေဆက်ချုပ်တင်နန်းတက်သူတွေလည်းရှိလာနေပါတယ်။လူသမားလေးဆိုနားနေရဆိုတော့ကျွန်တော်ကလို့တခုခုပြုံးလိုက်ပြီ။ပါရောဝဲပြုံးလိုက်ပြီ။အစိုးရနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကလုပ်ငန်းပြန်လည်ပတ်ဖို့ဈေးကွက်ပြန်ရဖို့ဘယ်လိုကူညီပေးမလဲဆိုတာမေးခွန်းထုတ်နေကြကြောင်းပါရှင်။